အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Technical Channel ကနေပြီးတော့အားလုံးပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မိတ်ဆွေတို့ကိုပါအကြောင်းအရာလာပြီးတော့မျှဝေပေးရလဲဆိုတော့ကျွန်တော်2D သမားတွေအတွက်တနင်္လာနေ့တိုင်းဘောတော့တနင်္လာနေ့တိုင်းအဲ 2D ပေါ့ဖို့အတွက်ကဏ္ဍလေးကိုဘယ်လိုထောက်ရလဲပြီးရင်ဘယ်လိုတွက်စင်လေးနဲ့ကျွန်တော်အဲ formula အလိုက်တွက်ပေးရလဲဆိုတော့ကျွန်တော်မိတ်ဆွေတို့ကိုလာပြီးတော့မျှဝေပေးကြည့်ဖြစ်ပါတယ်ဒါကြောင့်ကျွန်တော် channel လေးကို debut လေးကြည့်ရော channel လေးကို subscribe မနေတဲ့အတင်း subscribe တယောက်ချက်နေထားပြီးပါတော့နော်ပြီးရင်အဲကျွန်တော်ဒီ channel ရဲ့ video လေးတွေကိုကြည့်ရှုတဲ့အခါတိုင်းမှာ VPN လေးကိုခံပြီးတော့အားလုံးပဲကြည့်ရှုပေးချဖို့မြင့်တက်ခံချင်ပါတယ်ခင်ဗျာ။ကဲအဲ့ဒါဆိုကျွန်တော်တို့အဆောနာပြောခဲ့တဲ့တင်းလှနေမနက်ခင်းတိုင်းရောနေခင်းတစ်ချိန်မနက်ခင်းတစ်ချိန်အတွက်အများနဲ့ပေါက်ဖို့အတွက်ဘယ်လိုတွက်ရမလဲဘယ်လိုထွက်ဆင်လေးနဲ့တွက်ရမလဲဆိုတော့ကိုဗီဒီယိုလေးကိုအစအဆုံးလိုက်ပါကြည့်ရှုပေးချပါအောင်ခင်ဗျာ။ကဲအဲ့ဒါဆိုကျွန်တော်ဆက်လိုက်ကြအောင်ဗျာနော်။ကဲကျွန်တော်ကတော့ဟိုတရက်ကလိုပဲကျွန်တော်တို့ပြခဲ့တဲ့လူလေးပဲကျွန်တော်ဒီစာရလေးနဲ့ရှင်းပြထားရင်တော့ဒီကနေပြီးတော့ကျွန်တော်တစ်ဆင်ချင်းအားလုံးပြန်လည်ပြီးတော့ရှင်းပြသွားမှာဖြစ်ပါတယ်။ကဲအရင်ဆုံးကျွန်တော်ဒီမှာကထွက်စင်လေးပေါ့နော်တင်းနေလာနေအင်ကာဗိုတဟုတ်ကြတာပြီးတောက်ကြဆိုပြီးထွက်စင်လေးကြီးကျွန်တော်ဒီမှာရေးထားတယ်ဗျအဲ့ဒီကထွက်စင်လေးကတော့မိတ်ဆွေတို့တီးမှာပါအဲဒီကထွက်စင်ရဆိုရင်တော့အဲဒီမှာပါတဲ့အင်ကာနေဆိုရင်လည်းအင်ကာနေလိုက်ပေါ့နော်အဲဒီမှာအင်ကာနေဒါမနက်ခင်းပိုင်းထွက်ခဲ့တဲ့၃ညာလေးပေါ့နော်ပြီးရင်ဒီတစ်ခုကကျတော့ညတိခင်းပိုင်းထွက်ခဲ့တဲ့၃ညာ၅ပေါ့အဲ့လိုလေးပေါ့နော်ပြီးရှေ့ဒီဗိုတဟုတ်နေဆိုရင်လည်းကျွန်တော်ဒီမှာဗိုတဟုတ်နေထွက်ခဲ့တဲ့အဲဒီအမနာပိုင်းကတင့်ငါပြင်းနေကမှတော့ငါကိုအဲ့လိုမျိုးလေးကတော့မစ္စတို့အဲရှေ့ရဗီဒီယိုလေးကြည့်ပြီးတော့လဲမစ္စတို့အားလုံးနားလည်တဲ့ပေါ့ဖြစ်ပါဒါကြောင့်ကျွန်တော်ဒါလေးကိုမရှင်းပြရတော့ပါဘူးအဲ့တော့ကျွန်တော်20လေးရနေပြီးတော့ကျွန်တော်စတင်ပြန်ရှင်းပြပေးမယ်နော်ကဲ20ပထမတစ်မှာကျတော့ကျွန်တော်ဒီအဲ तू ကတနေ့လာနေကိုယူมาဖြစ်တဲ့အတွက်တနေ့လာနေအတွက်ကိုကျွန်တော်တက်มาဖြစ်တဲ့အတွက်ကျွန်တော်ကြာသာပိနေတဲ့တောက်ကြနေရကဏ္ဍလေးယူမယ်ဗျကြာပိနေတဲ့တောက်ကြနေကဏ္ဍလေးမှာရှိတာကဘာကဏ္ဍလေးလဲမစ္စတို့တစ်ချက်ကြည့်ပါဦးအဲဒီမှာ3838ရ24ရ23ရဆိုတဲ့ကဏ္ဍလေးရှိပါတယ်ခင်ဗျာနော်အဓိကကဏ္ဍလေးကနေပြီးတော့ကျွန်တော်တို့အဲဒီပထမ20အတွက်ကိုယူပါမယ်ပထမ20တက်မှာဆိုရင်3838ဒီအဲဒီဒါကကြာသာပရိနေထွက်စင်ပြီးဒါကကြာတော့တောက်ကြတဲ့ထွက်စင်အဲဒီထွက်စင်နှစ်ခုကနေပြီးတော့ဒင်းလေးရနေအတွက်ကိုတော့มาဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ထွက်စင်နှစ်ခုလေးကနေပြီးကျွန်တော်ရေးထားလိုက်ပါဗျကဲအဲဒီကနေပြီးတော့ပထမ20ကတော့အဲဒီအလဲကဏ္ဍလေးပေါ့နော်အလဲကဏ္ဍလေးဖြစ်တဲ့အကြာပရိနေထွက်စင်ရဲ့မနက်ခင်းမှထွက်စင်ရဲ့နောက်ကနန်းရဲ့ပြီးရင်သူ့ရဲ့ညနေမှထွက်စင်ရဲ့ရှေ့ကနန်းလေးဖြစ်တဲ့၃ရဲ့အဲပြီးရှင်နောက်နေ့တောက်ကြနေ့မနက်ခင်းမှထွက်ခဲ့တဲ့အဲနောက်ကကနန်းဖြစ်တဲ့၄တလုံးရဲ့ပြီးရင်ညနေမှထွက်ခဲ့တဲ့ရှေ့တလုံးဖြစ်တဲ့၂ဖြစ်အဲဒီကကနန်းလေးကိုကျွန်တော်တို့ယူမယ်ဗျအဲ့တော့ကျွန်တော်ဒီမှာ834နှစ်ဆိုတဲ့ကနန်းလေးကိုယူပါမယ်ဗျခေ834နှစ်ဆိုတဲ့နေရာမှာကျွန်တော်တို့ဥမာအဲ၈နှစ်၄နှစ်ဆိုရင်လည်းကျွန်တော်တို့ကဏ္ဍ၃လုံးပဲဖြစ်သွားမယ်ဒါကတော့၄လုံးဖြစ်တဲ့အတွက်လုံးပိုင်၄လုံးဖြစ်ပါတယ်၈၃၄နှစ်ဆိုတော့ကျွန်တော်တို့လုံးပိုင်လေးရရှိပါတယ်အဲ့ကလုံးပိုင်လေးကိုကျွန်တော်တစ်ချက်အမှတ်ထားပေးမယ်ဗျတော့ကဲပြီးရင်ကျွန်တော်ဆက်ကြည့်အောင်ဒီဗီဒီယိုလေးအစားဆုံးကြည့်ရှုပြီးတော့ဒါမှမိတ်ဆွေလည်းအကုန်လုံးနားလည်ပါဘောနော်ကဲဆို20နှစ်ကိုတစ်ချက်ကြည့်အောင်20နှစ်မှာကျတော့ကျွန်တော်တို့ဆောနာရခဲ့တဲ့အဲဒီဂျာတာပရင်းနေရခဲ့တဲ့3838ရဲ့ပြီးရင်တောက်ကြနေရ14နှစ်သုံးမှာကျွန်တော်ချရေးလိုက်မှာဗျာနော်ကဲပြီးလို့ရှိရင်ကျွန်တော်ဒုတိယထွက်စဉ်20ကြတော့အဲဒီမှာရှိခဲ့တဲ့နှစ်ကလေးမြင်လိုက်ဗျာအဲဒီကနှစ်အဲဒီကနှစ်တလုံးယူမယ်အဲဒီကနှစ်ရဲ့ပါဝါခွန်နဲ့ဗျာအဲဒီကနှစ်ရဲ့ပါဝါခွန်ဆိုတဲ့အချင်းလေးတစ်ခုကိုကျွန်တော်ယူလိုက်မယ်ပြီးလို့ရှိရင်အဲသူ့ရဲ့အရင်ဂျာတာပရင်းထွက်စဉ်ကဆောနာကြံခဲ့တဲ့ဒီမှာ83ဆိုတဲ့ကဏ္ဍလေးတွေ့လာမယ်ဆိုတော့အဲဒီက83ဆိုတဲ့လုံးပိုင်းလေးကိုကျွန်တော်တစ်ချက်ယူပါမယ်အဲဒီတော့ဒီမှာရှိတဲ့ဒုတိယထွက်20မှာကျတော့ကျွန်တော်နှစ်ပါဝါရတဲ့ခွန်ရဲ့နှစ်ခွန်အချင်းရဲ့ပြီးရဒီမှာယူခဲ့တဲ့83ကဏ္ဍလေးရဲ့ဆိုရင်ကျွန်တော်ဒီမှာဒုတိယထွက်စင်မှာကျတော့နှစ်ခွန်အချင်းနဲ့83လုံးပိုင်းဆိုတဲ့ကဏ္ဍလေးရရှိပါတယ်ဗျာနော်ကြည့်အားဆိုဒုတိယ20မှာလည်းမိတ်ဆွေတို့အားလုံးနားလည်လောက်တူပါရှင်နော်အဲ့တော့ကျွန်တော်တို့နောက်၄နှစ်ပါနော်ဒီမှာအဲ့ကျွန်တော်တို့ဒီမှာ23ရဲ့24ရဲ့ဆက်သွား23မှာကျတော့ကျွန်တော်တို့သူကကျတော့ကျွန်တော်ဗုဒ္ဓဟူးနဲ့ကျွန်တော်တို့ဒီမှာဗုဒ္ဓဟူးနေ့နဲ့ကြာတာပရင်းနေ့ကထွက်စင်လေးကိုကျွန်တော်ယူပြီးတော့တက်ပါရှိပါတယ်အဲ့တော့ကျွန်တော်တို့1559ရဲ့3838ရဲ့အဲ့တော့1559ရဲ့3838ရဲ့ကျွန်တော်တို့ကဒီမှာ23နဲ့မှာယူထားလိုက်ပြီနော်အဲ့ဒီကနေပြီးတော့ကျွန်တော်ကဘလို့ထွက်မှာလဲဆိုတော့မိတ်ဆွေအဲဒီညာလေးမှာနည်းနည်းရှုပ်သွားရင်တော့ကြောက်မှာပါတယ်အဲ့တော့ကျွန်တော်ဒီမှာမြင်းလေးတစ်ချက်တစ်ချက်ဆွဲပြရမယ်ဗျမြင်းလေးနဲ့ဆိုတော့မိတ်ဆွေတို့လည်းအားလုံးအဲပို့ပြီးတော့ထင်းတာမြင်းတာရှိမှထင်တယ်နော်အဲ့တော့ကျွန်တော်ဒီမှာရှိတဲ့တစ်ကလေးရဲ့ပြီးလို့ရှိရင်ဟောဒီမှာရှိတဲ့၈ကလေးတလုံးရယ်နော်ပြီးလို့ရှိရင်ဟိုဒီမှာရှိတဲ့၅ကလေးတလုံးရယ်နော်โอเคပြီးလို့ရှိရင်ဟိုဒီမှာရှိတဲ့၈တလုံးရယ်အဲ့ဒီက၄လုံးဗျအဲ့ဒီက၄လုံးလေးကိုပေါင်းရမယ်အဲ့ဒီက၄လုံးလေးကိုပေါင်းတဲ့ရလက်လေးကိုပေါ့ကျွန်တော်တစ်ချက်တွက်ကြည့်လိုက်အောင်ကဲဆို၁ရယ်၈ရယ်၅ရယ်၈ရယ်၁ရယ်၈ရယ်ပေါင်းတော့၉အဲ့ဒီက၉ရယ်ကျွန်တော်ဒီမှာရှိတဲ့
9ရက်ထပ်ပေါင်းเนาะအဲကျွန်တော်တို့9ရက်9ရက်ထပ်ပေါင်းတော့14ဆိုပြီးရရှိတယ်အဲဒီက14ရက်ဟောဒီက8ကလေးရက်မက်ဆေ့တို့ဒီဘယ်နောက်မက်ဆေ့တို့ကျွန်တော်ရေးပြထားတယ်เนาะအဲဒီက14လေးရက်ဟောဒီက8ရက်ပေါင်းလို့ရှိရင်ဘယ်လိုရမလဲ22ဆိုပြီးရရှိတယ်အဲဒီကအဲကဏ္ဍနှလုံးဖြစ်နေရဖြစ်တဲ့အတွက်အဲကျွန်တော်တို့အဲခုကဏ္ဍကျော်သွားလို့ရှိရင်ကျွန်တော်တို့ပြန်ပေါင်းပြရဆိုတော့ရတဲ့ကဏ္ဍကဘယ်လောက်လဲ22ရရှိတယ်ဗျအဲဒီက22ကိုပြန်ပေါင်းပြရမယ်ဆိုတော့2ရက်2ပေါင်းတော့4ဆိုပြီးရရှိပါတယ်အဲဒီက4ရက်ကဏ္ဍလေးကဟိုဒီမှာ4ဆိုတဲ့ကဏ္ဍလေးရွှေ့လိုက်ပါတယ်အဲဒီကကဏ္ဍ4ရက်ပါဝါတယ်ဗျပါဝါ4ရက်ပါဝါက6အဲတော့4 6ဆိုတဲ့အချင်းလို့ကျွန်တော်ယူပါတယ်နော်ကမေဆိုနားလာမည်နော်ကမေဆိုဒီလောက်ဆိုတော့ဒီ20လေးကိုနားလိုက်ပါပါဒီမှာက1ရက်8ရက် PM ဒီမှာရှိတယ်5ရက်ပြီးဒီမှာရှိတယ်8ရက်ပေါင်းခြင်းကကျွန်တော်ဘယ်လောက်ရတယ်22ရတယ်အဲဒီတော့ခုကဏ္ဍကြော်တာဖြစ်တဲ့အတွက်အဲဒီက2နှလုံးကိုပြန်ပေါင်းခြင်းက4အဲဒီက4ရက်ပါဝါက6ဖြစ်တဲ့အတွက်ကျွန်တော်4 6ဆိုတဲ့အချင်းလို့ရရှိပါတယ်ကဲဒါ23ကဲဒီမှတ်ထားမယ်နော်ကဲပြီးရင်ကျွန်တော်ဆက်သွားမယ်နောက်တစ်ခါ24ဗျအဲ့ဒီက24မှာကျွန်တော်မိတ်ဆွေတို့ဘလို့တွားမလဲဆိုတော့တစ်ချက်လေးကြည့်ပြီနော်ဒါလည်းဆွမ်းနာလိုလေးပဲနော်တစ်ချက်ကြည့်ပြီပါအဲ့ဒီက24မှာကျွန်တော်မိတ်ဆွေကျွန်တော်ဘလို့တွားထားလဲဆိုတော့ဒီမှာရှိတဲ့တက်တလုံးဗျဟိုဒီမှာရှိတဲ့တက်တလုံးဗျကဲပြီးရဒီမှာရှိတဲ့3တလုံးဗျနော်3တလုံးကဲပြီးရဒီမှာရှိတဲ့6တလုံးဗျအဲ့ဒီက3လုံး1ရယ်3ရယ်9ရယ်ဒါမိတ်ဆွေဒါ3နော်ကျွန်တော်3လို့ရေးထားပါရှင်းမဟုတ်နော်8 3 8 3ဆိုတဲ့ဘူကဏ္ဍနဲ့ဖြစ်တဲ့ကျွန်တော်ဒီမှာ3တလုံးအဲ့ဒီက1ရယ်3ရက်9ရက်ပေါင်းခြင်းနေပြတယ်မနော်1ရက်9ရက်3ရက်ပေါင်းခြင်း1ရက်3ရက်ပေါင်းတော့4ဆိုပြီးရရှိပါတယ်အဲ့ဒီက4ရက်ဟိုဒီက9လေးရက်ပေါင်းခြင်းကဘယ်လိုရမလဲကျွန်တော်တို့4ရက်9ရက်ပေါင်းတော့73ဆိုပြီးရရှိပါတယ်အဲ့ဒီက73ဆိုပါလေကျွန်တော်တို့73ဆိုတဲ့ကဏ္ဍကဘာဖြစ်လဲကျွန်တော်တို့73ဆိုတဲ့ကဏ္ဍလေးကဘယ်လိုဖြစ်နေလဲကျွန်တော်တို့ခုကဏ္ဍကျော်နေတယ်အဲ့ဒီကခုကဏ္ဍကျော်နေဖြစ်တဲ့အဲ့ဒီကကဏ္ဍနှလုံးကိုကျွန်တော်တို့ပြန်ပေါင်းပေးခြင်းကဘယ်လိုရမလဲ4ဆိုပြီးရရှိပါတယ်ဗျအဲ့ဒီက4ရဲ့ပါဝါကဘယ်လိုလဲမေးစို့6အဲ့တော့4ရဲ့ပါဝါက6ရရှိရဖြစ်တဲ့အတွက်4ကိုအချင်းဆိုပြီးဒီမှာ24လေးမှာထွက်လာပါတယ်ကဲအဲ့ဒါဆိုရင် 24နဲ့ 23 နဲ့မေးစို့ဒီမှာဘယ်လိုပြောမလဲတူနေရလို့မေးစို့မြင်တယ်နော်အဲ့တော့23ရဲ့24ရဲ့ဒီမှာအချင်းတူတယ်ဗျအချင်းတူတယ်ဆိုရင်ကဲမှတ်ထားပါဒီတနည်းရဲ့တခြားလေးမှတ်ထားမယ်နော် 23နဲ့ 24မှာအချင်းတူတယ်ဆိုလို့ရှိရင်တနင်္လာနေ့မှာအဲ့ဒီကကဏ္ဍနှလုံးနဲ့ကတလုံးအချင်းတွေပါဆင်းလိုက်မယ်နော်အဲအဲ့တော့လေးကိုအချင်းနဲ့ကတလုံးကတော့တနည်းလာနေမှာမနက်ခင်းပိုင်းအော်ညနေခင်းပိုင်းမှာဆင်းဝင်ဆင်းပါလိမ့်မယ်ဗျာနော်ကဲပြီးတော့တစ်ချက်ပြောချင်တာက21ပြီးတော့ကျွန်တော်ဒီ22နဲ့23ရယ်24ရယ်ကကြတော့တနည်းလာနေတရက်တည်းမဟုတ်ပဲကျွန်တော်တို့နောက်ရက်တော့တနည်းလာနေနဲ့အင်္ဂါနေ့နှစ်ရက်အထိပါယူလို့ရပါတယ်ဒီထဲမှာအများဆုံးမှန်တဲ့ဤကတော့ကျွန်တော်တို့21ပါကဲအဲ့ဆိုကျွန်တော်ဒီမှာဒီ20လေးရာနေစုပြီးတော့ကျွန်တော်တို့အဲကဏ္ဍလေးထုတ်ကြည့်အောင်ဗျာကဲအဲ့ဆိုဒီမှာ21မှာကကျွန်တော်ဘလောက်ရခဲ့တာလဲဟောဒီမှာအဲ834နှစ်ဆိုရင်လုံးပိုင်းလေးရရှိပါတယ်ဗျာကျွန်တော်ဒီမှာ834နှစ်ဆိုပြီးယူထားပါတယ်ပြီးရ22မှာကကျတော့ဒီမှာနှစ်ခုအချင်းလေးနဲ့83လုံးပိုင်းဆိုပြီးရှိတယ်ဗျအဲ့တော့ဒီမှာနှစ်ခုအချင်းလေးနဲ့83လုံးပိုင်းဆိုပြီးတော့ကျွန်တော်ဒီမှာယူထားလိုက်တယ်ဗျာနော်ကဲအဲ့ဆိုပြီးရှင်ဒီဆွမ်းနာ23နဲ့24မှာတော့ထူးဆန်းပြောစရာမလိုတော့ဘူး4ပါဝါရထားတဲ့6ဖြစ်တဲ့4ကိုအချင်းဆိုပြီးတော့ကျွန်တော်ကဏ္ဍနှလုံးတူထားတယ်နော်အဲ့တော့ကျွန်တော်4ကိုအချင်းနှစ်ခုတူတယ်23နဲ့24ရဲ့ကဏ္ဍကကျွန်တော်တင်းလာနေမှာသူကကဏ္ဍတူတာဖြစ်တဲ့အတွက်အချင်းတူတာဖြစ်တဲ့အတွက်အဲ့ဒီနှလုံးကတလုံးကတော့တင်းလာနေမှာဆင်းဝင်ဆင်းလိမ့်မယ်နော်အဲ့တော့ကျွန်တော်တို့ဒီမှာကဏ္ဍလေးတစ်ချက်ဆင်ကြည့်အောင်အဲ့တော့ကျွန်တော်4ကိုအချင်းလေးရနေပြီးတော့ကျွန်တော်ကြည့်မယ်ဆိုရင်ဟောဒီမှာပထမ20ဖြစ်တဲ့834နှစ်ဆိုတဲ့ကဏ္ဍလေးတွေကနေပြီးတော့834နှစ်ဆိုတဲ့ကဏ္ဍလေးတွေကနေပြီးတော့8383ချင်းကတော့မိတ်ဆွေတို့အဲဒီလုံးပိုင်းကြီးတူတာဖြစ်တဲ့အတွက်ဒီအောက်က83တော့ကျွန်တော်မယူတော့ဘူးဗျာနော်အဲ့ဆိုကျွန်တော်ဒီမှာဒီ834နှစ်ဆိုတဲ့ကဏ္ဍလေးနဲ့834နှစ်ဆိုတဲ့ကဏ္ဍလေးနဲ့ဟောဒီကအချင်းရရှိထားတဲ့အချင်းတူထားတဲ့တလုံးဆင်းမှဖြစ်တဲ့69ဆိုတဲ့အချင်းလေးနဲ့ယူလိုက်တယ်နော်အဲ့တော့834နှစ်ဆိုတော့လုံးပိုင်းလေးနဲ့ဟောဒီက69ဆိုတဲ့ကဏ္ဍလေးနဲ့ချိတ်ဆက်ပြီးတော့ကျွန်တော်တို့တင်းလာနေမှာပေါက်ကဏ္ဍနေယူမယ်နော်အဲ့တော့ကျွန်တော်တို့ဒီမှာ834နှစ်ဆိုရင်လည်းကျွန်တော်4နဲ့9နဲ့တွဲမယ်ဆိုရင်ဥမာ84လို့နော်89လို့နော်ပြီးလို့ရှိရင်ကျွန်တော်ဒီမှာရှိတဲ့3ရယ်69ကိုတွဲမယ်ဆိုတော့34လို့39လို့နော်အဲ့လိုမျိုးလေးရနေပြီးတော့ကျွန်တော်တင်းလာနေမနက်ပိုင်းနဲ့ညနေခင်းပိုင်းအတွက်ကျွန်တော်တို့ကဏ္ဍထွက်စင်ကိုတရားနေပြီးတော့ပေါက်ဖို့အတွက်ယူလို့ရပါတယ်ဗျာ။ကဲဒါ24လေးနဲ့တခြားလေးရှင်းပြပေးတာပါ။
ဒီထဲမှာကျွန်တော်23.4နဲ့မှန်ကန်23.4နဲ့အချင်းတူလို့ရှိရင်မိတ်ဆွေတို့တရားပါအဲဒီကနေပြီးတော့တလုံးကတော့တနင်္လာနေ့တိုင်းမှာဆင်းပါလိမ့်မယ်ဗျာနော်ကဲဒါကကျွန်တော်ကဒီမိတ်ဆွေတို့ကကျွန်တော်ဒီဗီဒီယိုလုပ်တဲ့အချိန်မှာကျွန်တော်တခုမေးပါလိမ့်မယ်ဘာလို့ဆိုတော့ကျွန်တော်ဒီပါဒီထွက်စင်လေးတွေကဘာလို့နောက်ကျနေရလဲပေါ့နော်ထွက်စင်နောက်ကျတာမဟုတ်ဘူးကျွန်တော်ဒီအရင်ဘက်ကဘယ်လိုပြောအရင်ဘက်ကကျွန်တော်ဒီပိတ်ရက်တွေရှိရပေါ့နော်ပိတ်ရက်တွေရှိရဖြစ်တော့ဒါကျွန်တော်တို့ကဏ္ဍထွက်စင်လေးတွေ live ယူရတာယူလို့မရပေါ့နော်အဲပိတ်ရက်တွေဖြစ်တဲ့အတွက်ကျွန်တော်အဲ့ဒါနေပြီးတော့ကျွန်တော်အဲ့အရင်တစ်ဘက်ကကဏ္ဍလေးကိုကျွန်တော်ယူထားပေးတာပါအဲ့ဒီကကဏ္ဍလေးနဲ့ကျွန်တော်မိတ်ဆွေတို့ကိုချပေးပေးခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီဗီဒီယိုလေးကတော့ကျွန်တော်တို့ဒီမှာရရှိတဲ့လုံပိုင်းတဲ့အချိန်လေးနဲ့ပေါင်းပြီးတော့တနင်္လာနေ့အတွက်ကဏ္ဍလေးထိုးဖို့အတွက်ဒီမှာကျွန်တော်ကတော့ဒီလိုလေးချပြပေးထားပါတယ်ဒါကတော့ကျွန်တော်တို့တနင်္လာနေ့တိုင်းမှာမိတ်ဆွေတို့မနက်ခင်းနဲ့ညနေခင်းမှာပေါက်ချင်တဲ့သူတွေအတွက်ဒီဗီဒီယိုလေးနဲ့လာောက်ပြီးတော့ sharing လုပ်ပေးလိမ့်ချင်ပါတယ်ဒါကြောင့်ကျွန်တော်ရဲ့ဗီဒီယိုလေးကိုအစားဆုံးကြည့်ရှုပေးတဲ့မိတ်ဆွေတွေအားလုံးကျေးဇူးတင်ရှိပါတယ်ခင်ဗျာနော် channel လေးကို like and subscribe နဲ့ခဲ့ပေးပါခင်ဗျာကဲအားလုံးပဲပုံမှန်ကျွန်တော်နောက်ဗီဒီယိုမှာအားလုံးနဲ့အတူတူပြန်လည်ဆုံတွေ့ပါအောင်ပါခင်ဗျာ